Uridu Foodie Festival မိတ်ဆက်လိုက်ပါအလုံးသက်သာရဲ့မြေနှုံးတွေနဲ့စိတ်ဆက်နိုင်စွမ်းညီလာပိုင်ဆိုင်ကြီးတွေကဒေါင်းလုဒ်အပ်လုဒ်ပြုလုပ်စီနေပါဝါ Uridu Foodie Plus Foodie နဲ့အချာရင်ခုန်စိတ်လုံရှားစရာပေါင်းများစွာဂျပန်စံသားပညာရှင်တွေဦးဆောင်လုပ်ကိုင်နေတဲ့ရွှန်ဂျီမတ်ဆူဟက်စထရီဟာ1998ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပြီးအာရှနိုင်ငံတွေဖြစ်တဲ့စင်ကာပူ၊မလေးရှား၊ဖိလစ်ပိုင်၊အင်ဒိုနီးရှားနဲ့မြန်မာပါဝင်ဒေသအသီးသီးမှာစိုင်ခွဲပေါင်း15ဆိုင်ဖွင့်လှစ်ထားပြီးဖြစ်ပါတယ်။မြန်မာတွေကိုဖက်ရှင်ကြက်ကြလှပစေခြင်းပြီးဒီဆိုင်ကနေတဆင့်မြန်မာဂျပန်ဆက်ဆံရေးပုံမကောင်းမွန်လာမယ်လို့မျှော်လင့်သူကတော့စိုင်တည်ထောင်သူရွှန်ဂျီမတ်ဆူပါI think I really want to learn because I've been here only come two times for seminar and also I just come very ကျွန်တော်အရင်ကရန်ကုန်နှစ်ခါရောက်ပြီးပေမဲ့ချိန်တူတောင်းလုံးလာကြအောင်ရန်ကုန်ဖက်ရှင်အကြောင်းကိုကောင်းကောင်းမသိပါဘူးမြန်မာပြည်မှာခင်မီဖက်ရှင်ဒီဇိုင်းတွေမြန်မြန်ပေါ်လာဖို့တော့ညှောလင့်ပါတယ်ကျွန်တော်တို့အနေနဲ့ stylist တွေကိုတရားတင်ပေးထားတဲ့အတွက်ကျွန်တော်တို့စိုင်ကိုလာရင်စိတ်ချနိုင်မှုရမှာပါမြန်မာတွေအကြောင်းကိုလည်းကျွန်တော်ပိုတိချင်ပါတယ်ကျွန်တော်ဆိုင်ကနေတစ်ဆင့်မြန်မာလူမျိုးနဲ့ဂျပန်လူမျိုးတွေရဲ့ဆက်ဆံရေးပုံမကောင်းမွန်လာမယ်လို့ထင်ပါတယ်ဆွန်ဂျီမဆူရဲ့စပင်းညက်ဆိုင်မှာစပင်းညက်တာစပင်းဖြောင်းတာကောက်တာခေါင်းလျှော်တာစပင်းပေါင်းတင်တာစပင်းဆေးဆူတာစတာတွေကိုဥရောပနဲ့ဂျပန်နိုင်ငံအသိမပြုလက်မှတ်ရထားတဲ့နာနိုနီးပညာအသုံးပြုလှုပ်ဆောင်ပေးသွားမှာဖြစ်ပါတယ်တင်းတင်းမြတ်တာတဲ့ဇင်းနှုံနဲ့အတူအကောင်းဆုံးဝန်ဆောင်မှုတွေကိုပေးမယ်လို့လည်းဆိုင်ဖွံ့ဖွဲအခမ်းအနားမှာပြောဆိုခဲ့ပါတယ်။မြန်မာဖက်ရှင်ကြက်ကြလှပနေဖို့ဖန်တီးပေးခြင်းတယ်လို့ဆိုလာသူကတော့思った以上に皆さん旅リアロンがファッションじゃらを路陣でပြင်ထောက်တစ်ထပ်လှခြင်းကြပါတယ်။မြန်မာနိုင်ငံဟာဒီထက်မကတိုးတက်လာဖို့ရှိနေတာကြောင့်အခုလိုဆိုင်ကွေးလာရောက်ဖွင့်လှစ်တာဖြစ်ပါတယ်။မြန်မာပြည်သူပြည်သားတွေရဲ့ဇဝင်တွေအဝတ်အစားဖက်ရှင်တွေကိုသူတို့ထင်ထားတာထက်ပိုပြီးလှပအောင်ကျွန်မကဖန်တီးပေးခြင်းပါတယ်။